มิงลาปะทะเหมียยะคูญัสสีหนีจินญะมี้หยองโยคะจองโกตินปะจินมาเดโมรินเฉิงတွင်ญะมี้หยองโยคะดีอัจฉายาดีดีแทปูပြီးတော့ဖြစ်မြောက်ပါတယ်ဆိုစစ်တဲ့မူရာဒီဖြစ်တဲ့ကြောင့်ဗိုင်းရပ်ပူများပူ၍ကြီးထွားလာတဲ့တော့ကြောင့်ဖြစ်ပါတယ်။ဒီမျက်မေးရောင်ယောဂသည်ဗိုင်းရပ်မှကူးစက်သောယောဂဖြစ်ပါတယ်။ထို့ကြောင့်မျက်မေးကိုရောင်စေပါတယ်။ဒီယောဂကူးစက်လွယ်သောယောဂဖြစ်ပါတယ်။အသက်ရွယ်မရွေးဤယောဂကိုတွေ့ရှိရပါတယ်။ကလေးများအတွက်ခန္ဓာရည်အားနည်းသလိုမိမိကိုမိမိမကာကွယ်နိုင်သည့်အပြင်ကလေးများတွင်ကိုယ်၏အဖြစ်များပါတယ်။ဒီယောဂဘယ်လိုဖြစ်ပြီးလာလဲ။မျက်မေးရောင်ယောဂသည်အဒနိုဗိုင်းရပ်မျိုးစုမှာဖြစ်လာတာဖြစ်ပါတယ်။ဤယောဂဖြစ်သောလူနာဤမျက်ရည်ကိုလက်နဲ့ထိမိပြီးထိုလက်ဖြင့်အခြားလူကိုထိမိရင်ဖြင့်ကူးစက်နိုင်ပါတယ်။ရေလုံးချင်းကြည့်ုံဖြင့်မကူးစက်နိုင်ပါဘူး။မျက်မေးရောင်ယောဂဘယ်လိုကူးစက်တယ်လဲ။မျက်မေးရောင်ယောဂရှိသောလူနာနဲ့တို့ထိမိခြင်းအဝတ်စားဝတ်ခြင်းလူနာဤပစ္စည်းများကင်တွယ်မိခြင်းမြစ်ပေသောဖုံဖုံများမျက်စိထဲအကောင်များဝင်ခြင်းခန္ဓာကိုယ်မတန့်ရှင်ခြင်းအဓိကအားဖြင့်လက်နှင့်မျက်နှာမတန့်ရှင်းလို့ကြောင့်ဖြစ်တတ်ပါဖြစ်ပါတယ်။မျက်မေးရောင်ယောဂလက္ခဏာတွေကတော့မျက်မေးရောင်ယောဂကိုဝင်ရောက်လာပြီဆိုရင်မျက်စိညီမယ်၊ကြားမယ်၊မျက်တွင်းအဖြူရောင်ကနီလာမယ်၊ထို့နောက်မျက်ရည်ကျမယ်၊မျက်လုံးနာလာမယ်၊မျက်ချီများလာမယ်။အစာပိုင်းဖြင့်တစ်ဖက်ထဲကစဖြစ်ပြီးနောက်မှနောက်တစ်ဖက်ကိုကူးဆက်တတ်ပါတယ်။မျက်မေးရောင်ယောဂဘယ်လိုကုမလဲ။မျက်လုံးမှာဒီယောဂပိုးဖြစ်လာပြီဆိုတဲ့အတိုင်းကုသရမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဒီဗိုင်းရပ်ပိုးကိုတတ်နိုင်တဲ့ဆေးမရှိသေးလို့ပါ။မျက်ချီများလာရင်ပရိဇီဝဆေးဖြစ်တယ်ကုနိုင်ပါတယ်။ဖျားပြီးလေချောင်းနာရင်အမောက်ဆက်စလင်ကုသက်ဆေးနဲ့အပူကျဆေးတွဲတောက်တယ်မှာ။မိမိခန္ဓာကိုယ်ကိုဂရုစိုက်လုံလောက်စွာအနာယူညာမိုးကျုပ်အထိအလုံးမလုပ်ပါနဲ့။မျက်စိကင်တဲ့အချိန်တိုင်းမှာလည်းလန့်ကိုတန်ရှင်းစွာဆေးပြီးမှကင်ပါလူနာသည်ရေကူးကံနဲ့ရေမကူးတင်ပါရေထဲမှလည်းကူးဆက်စေနိုင်တာဖြစ်ပါတယ်။ဤယောဂကိုကာကွယ်စေတဲ့နည်းကတော့လက်ကိုစန့်ပြန်နဲ့တန်ရှင်းအောင်စီးပါလူနာနဲ့နီးနီးမနေပါနဲ့ပစ္စည်းအတူတူမသုံးရပါမျက်လုံးထဲညစ်ပတ်သောအမှုန်များဝင်နေတန်ရှင်းသောရေဖြစ်ချက်ချင်းစီကြောပါပိုးမွှားများကိုမျက်လုံးတို့ပေးမထိပါသေးနဲ့မိမိရဲ့ခန္ဓာကိုယ်ပစ္စည်းများကိုအမြဲတန်ရှင်းအောင်မပေးပါမျက်မေးရောင်ယောဂဘလူနီးနဲ့ပဲဖြစ်ဖြစ်ကုသနိုင်တဲ့နည်းလမ်းရှိပါတယ်။မိမိမျက်လုံးကိုအမြဲဂရုစိုက်ပါ။ယောဂလက္ခဏာများကိုအမြဲသတိထားဖို့လိုပါတယ်။မျက်စိနီးလာပြီဆိုရင်ဆရာဝန်နဲ့ပြသတင်ပါလေ။ကျေးဇူးတင်ပါတယ်။အားလုံးကျမ်းမာတဲ့ခန္ဓာကိုယ်ပိုင်ဆိုင်ကြရပါစေ။